ါရှင်ကျွန်မသတင်းတင်ဆက်သူနန်စုပန်ခမ်ပါတန်လွန်ခဲ့သတင်းဌာနကနေ့စဉ်တင်ဆက်နေကြဖြစ်တဲ့မြန်မာနိုင်ငံအတွင်းကထူးထူးခြားခြားသတင်းများအစီအစဉ်မှာဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ပဲတဲ့စစ်ကောင်စစ်စခန်းကိုပူပေါင်းတပ်ဖွဲ့တွေတိုက်ပိုက်လိုက်တဲ့သတင်းစနဲမြုပ်ဈေးကိုစစ်ကောင်စီဒရုန်းပုတ်ကျဲခဲ့တဲ့သတင်း KNDF တပ်ရင်အမှတ်28ဖွဲ့စည်းလိုက်တဲ့သတင်းစကောင်စီတပ်ဖွဲ့ဝင်တူဦး CDF မီတာစီအလင်းဝင်လာတဲ့တဲ့တင် TNL တပ်စခန်းကိုစကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တဲ့တဲ့တွေပဲဖြစ်ပါတယ်ရှင်တနင်္လာရီတိုင်းတရချောင်းမြို့နယ်ပဲတဲ့ကျေးရွာအခြေဆိုင်စကောင်စီတပ်စခန်းကိုကင်အမျိုးသားလူမျိုးရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကဒီကနေ့မနေ့ပိုင်းမှာအပြစ်သက်တိုက်ပိုင်နိုင်ခဲ့တယ်လို့သိရပါတယ်ပဲတဲ့စခန်းကိုပြခဲ့တဲ့မေလ5ရက်မနေ့6နာရီဝန်းကျင်ကစတင်တိုက်ခိုက်ခဲ့ပြီး4ရက်အကြာမှာအပိသက်တိုက်ပိုင်နိုင်ခဲ့တာပါစခန်းမကြာရေးအတွက်စကောင်စီဟာ4ရက်တာကာလအတွင်း KHW Jet Fighter MI2 ရဟတ်ယာဉ်တွေနဲ့ဗုံးကျဲတိုက်ခိုက်မှုတွေစက်တိုက်လှုပ်ဆောင်ခဲ့တယ်လို့သိရပါတယ်စခန်းသိမ်းတိုက်ပွဲအတွင်းစကောင်စီတပ်သား22ဦးအရှင်ဖန်းစီရမိခဲ့ပြီးလက်နက်ခဲယမ်း20ကျော်သိမ်းစီရမိခဲ့တယ်လို့သိရပါတယ်ရှင်ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်စနဲမြို့ဈေးကိုစစ်ကောင်စီကဒရုန်းနဲ့ဗုံးကျဲတိုက်ခိုက်ခဲ့တာကြောင့်2ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီဟာစနဲမြို့ကိုဒရုန်းနဲ့တိုက်ခိုက်နေကြဖြစ်ပြီးဒီကနေ့မနက်9နာရီခန့်မှာဒရုန်းနဲ့8ကြိမ်အထိဗုံးကျဲတာလည်းဖြစ်ပါတယ်တိဆောက်သွားသူကဒေါ်မျိုးတန်တော်ဝင်ဖြစ်ပြီးတန်ရာရရှိသူတွေကတော့ဦးထွန်းထွန်းဒေါက်ကလောင်မင်းနဲ့ဦးတန်းမောင်ချေတို့ဖြစ်ကြတယ်လို့သိရပါဗျ။ဘုတ်ပောက်ွဲတဲ့အတွက်ဈေးအတွင်းဈေးဆိုင်ခန်းရှစ်ခန်းဝန်းကျင်မင်းလောင်ခက်ပြီးကုတ်ပြက်စီတွေလည်းပြက်စီဆုပ်ရှုပ်ခဲ့တယ်လို့သိရပါဗျရှင်။ကင်းနီပြည်လွိုင်းကော်ဒေတာမှာစစ်ရဲအားဖြင့်နိုင်ဖို့ရည်ရွယ်ပြီးကင်းနီအမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်အမှတ်28ကိုမေလ1ရက်ကဖွဲ့စည်းလိုက်တယ်လို့မနေ့ကထုတ်ပြန်ထားပါတယ်။တပ်ရင်အမှတ်28ဟာအမှတ်9စစ်ဗျူဟာအပတ်စဉ်1အခြေခံစစ်တင်နန်းကနေပေါက်ဖွာလာတာဖြစ်ပြီးတင်နန်းကလာတလကြာမြင့်ခဲ့တယ်လို့သိရပါတယ်။ KNDF B27 ဟာလိုင်းကော်ဒေတာမှာစစ်ရဲလှုပ်ရှားသွားမှဖြစ်ပြီး KNDF ဗျူဟာ9ရက်အမိတ်ဘေးကုကံမွန်အောက်ကနေစစ်ကောင်စီရဲ့ရန်တရားနဲ့တောက်တိုင်တွေကိုဖြိုခွင်းသွားဖို့ဦးတည်ထားတယ်လို့ဆိုပါတယ်ရှင်ချင်းပြည်နယ်မင်းတမြို့မှာလာရောက်တာဝန်ထမ်းဆောင်နေတဲ့ကြောက်ထုမြို့အခြေဆိုင်အမတ368အမြောက်တရင်ကတက်ကြတူချင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့မင်းတ CDF မင်းတစီအလင်းဝင်လာတယ်လို့သိရပါတယ်တက်ကြဝင်လေဆိုသူဟာ MA3 တလဲ GA3 ခုစီစံ256တောက်ယူဆောင်လာခဲ့တဲ့အတွက်စက်သိန်း50ကျပ်ချီမြင့်ခဲ့တယ်လို့ CDF မီတာကထုတ်ပြန်ထားပါတယ်။ချင်းညင်အောင်အဖွဲ့အပါဝင်မဟာမိတ်ပူပေါင်းတပ်တွေဟာပြီးခဲ့တဲ့ရက်ပိုင်းမှာကျင့်တွေးမြို့ကိုတိုက်ခိုက်သိမ်းပိုက်ထားနိုင်ခဲ့တာပဲဖြစ်ပါတယ်ရှင်။တောင်မျိုးသားလူမျိုးရေးတမတော်တမနစ်စစ်ဒေတာမိုးကုတ်မြို့နယ်မှာစကောင်စီခလာရ148နဲ့ခလာရ81ကညောင်ကုန်းကျေးရွာဘက်မှာရှိတဲ့ TNL တပ်စခန်းကိုလက်နက်ကြီး၄လုံးအပြင်လက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တယ်လို့သိရပါတယ်။မေလ၄ရက်ကဖြူယောင်ကျေးရွာနဲ့ညောင်ကုန်းကျေးရွာအကြားလက်နက်ကြီးကြီးကြားရပောက်ကွဲခဲ့ပေမဲ့ထိခိုက်သေးဆုံးမှုမရှိဘူးလို့ဆိုပါတယ်။ပြီးခဲ့တဲ့ January 17ရက်နေ့မှာတရုတ်နိုင်ငံရဲ့ဂျာဝင်စစ်ဆေးမှုကြောင့်စကောင်စီတပ်နဲ့ညီနောင်မအမိတ်တပ်ဖွဲ့တို့အကြားရှားရီအပြည့်ရဖို့သဘောတူစာချုပ်ချုပ်ဆိုခဲ့တာလည်းဖြစ်ပါတယ်ရှင်။တန်လွန်ခတ်သတင်းဌာနရဲ့တိုင်းဒေသကြီးနဲ့ပြည်내အတွင်းကထူးထူးခြားခြားသတင်းများအစီအစဉ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ပူပြင်းလာတဲ့နေရာဒီနေရာတွေတိုင်းမှာငြိမ်းချမ်းခြင်းတွေအောင်မြင်ခြင်းတွေကျမ်းမာခြင်းတို့ကိုပိုင်ဆိုင်နိုင်ကြပါစေလို့တန်လွန်ခတ်ကဆုတောင်းပေးအပ်ပါတယ်ရှင်။